NASA ကအနေနဲ့ဘန်စနစ်မပြုတ်လဲစေဖို့ဘန်တွေကိုဘတ်စုံကနေပံ့ပိုးကူညီခြင်းတွေပြုလုပ်ခဲ့ပြီးမဲ့တချို့သောဘန်တွေကတစ္ဆာမရှိဘူးလို့ NASA ကပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်ဆော်မင်းထွန်းကနေပြည်တော်မှာပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာမီဒီယာတွေရဲ့မေးမြန်းမှုအပေါ်တုံ့ပြန်ဖြေကြားခဲ့ပါတယ်။ဘန်စနစ်ပြုတ်လဲပြီဆိုရင်တော့တိုင်းပြည်ရဲ့စီးပွားရေးကလည်းပြုတ်လဲပြီပေါ့။ဒါကြောင့်မလို့ဦးတည်ပြီးကျွန်တော်တိုက်ခိုက်ခဲ့တာဖြစ်တယ်။ဒီဘန်စနစ်ကိုပြုတ်လဲအောင်တိုက်ခိုက်တဲ့အချိန်မှာနိုင်ငံတော်အကြီးအကဲအဲ့တော့ဝင်းကြီးချုပ်အနေနဲ့ကဒီဘန်စနစ်ပြိုလဲသွားရင်တိုင်းပြည်စီးပွားရေးပြိုလဲမှာဖြစ်တဲ့ဘန်ကြီးခုလက်ရှိရှိနေတဲ့ဘန်ကြီးကိုကျွန်တော်တို့အနေနဲ့အကူအညီပေးကြနိုင်ငံတော်ဝင်းကြီးချုပ်အနေနဲ့ကအကူအညီပေးနိုင်ရမယ့်အကူအညီအားလုံးကိုသူတို့ပေးခဲ့တယ်ဘူဘန်ကနေပြီးထောက်ပံ့ပြီးရပ်တည်ခဲ့ရတယ်ခုချိန်မှာအဲ့ထဲကတချို့သောဘန်တွေကလည်းတိတ်တော့သစ္စာတော့မရှိဘူးသစ္စာတော့တိတ်မရှိဘူးလက်ရှိမှာမြင့်တက်နေတဲ့နိုင်ငံခြားငွေလဲနှုန်းတည်ငြိမ်စေရေးအတွက်ပုဂ္ဂလိကဘဏ်တွေနဲ့မြန်မာနိုင်ငံကုန်သည်စက်မှုအသင်းချုပ် UMFCCI တို့ပူးပေါင်းဆောင်ရွက်နေတယ်လို့၎င်းကဆက်ပြောပါတယ်။ကျွန်တော်စဉ်းစားကြည့်2900နဲ့ရောင်းပေးတဲ့ဈေး2922ကျနဲ့အစိုးရ2900နဲ့ဝယ်တယ်။2920 2922ကျနဲ့ရောင်းပေးတယ်။ကျပ်ပဲကွာ၊နှစ်ကျပ်ပဲကွာ2920 2922ကျ။အဲလုပ်ငန်းဆောင်တာဆောင်ရွက်တဲ့ဟာပဲကွာ။ဘောဘောအပြင်မှာဘယ်ဈေးနဲ့သူတို့ကညှိပြီးရောင်းတော့ဆိုဒီဟာတွေကိုနော်ဒီဟာတွေကိုဘယ်ဈေးနဲ့ညှိပြီးရောင်းနေတော့ဆိုတချို့ဟာတွေကိုညှိပြီးရောင်းနေတဲ့ဈေးတွေလေခုလက်ရှိပြင်မာမှာဖြစ်နေတဲ့ဒေါ်လာပေါက်ဈေး3500ကျော်ပေါက်ဈေးနဲ့ပဲအနည်းဆုံးညှိပြီးရောင်းနေတာတွေ့ရတယ်အဲ့လိုလူတွေကိုမှကျွန်တော်တို့ကဝိသမလောဘလို့မခွန်ရင်ကျွန်တော်တို့ဖေအားကိုခွန်မလဲအစိုးရအနေနဲ့ဆွဆွဲနေတာမဟုတ်ဘူးထောက်ခါနဲ့ကျွန်တော်ပြနေနေဖြစ်တယ်။အဲဒီတော့ခုနပြောတဲ့ကြီးငင်ရေးပေါ့နော်ကြီးငင်ရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘန်ရဲ့ UMFCCI ရဲ့ကျွန်တော်တို့ပူးပေါင်းပြီးဆောင်ရွက်လျက်ရှိတယ်။သူတို့လောက်ဆောင်ကြပုံမှာကျွန်တော်ကြည့်မယ်